ဟုတ်တယ်တခုဆိုကျွန်တော်အတွေ့အကြုံတော့ဒါကတော့ဖျားရှုကိုကြောင်းဒါကတော့ဘုံကြီးကြောင်းအဲဒီလိုနေရာမျိုးဒီလိုဆေးရုံမျိုးတော့ဒီလိုမျိုးစာတင်ကြောင်းတော့မလုံလောက်ပါဘူးဒါမှမဟုတ်အဲ့လိုနေရာလေးကြီးချားနေတာဖြစ်လိုက်ပါဘူးဒီစကန်ဒါဟိုတယ်ကလည်းခုနကကျွန်တော်တို့ဒီမိတ်လာကိုဘယ်လိုပြောမလဲဟိုဟာပေါ့ဒီလေထုတ်လုပ်ပစ္စည်းဌာနချုပ်တို့ဘာတို့စောက်တဲ့အချိန်မှာခိုးပြီးတော့ဗတ်ပြီးတော့ခုနကကြီးရကောင်းအဲ့စကန်ဒါဟိုတယ်စောက်ပြီးတော့လေတဘေးမှာပဲမင်္ဂလာပါဆရာကြီးမင်္ဂလာပါဟုတ်မင်္ဂလာပါလို့ပြောရပါမယ်တကယ်တမ်းပြောရင်တော့စစ်ကောင်စီရဲ့လုပ်ရည်တွေကြောင်းမင်္ဂလာတော့မရှိဘူးပေါ့နော်ဟုတ်တယ်အမနီယာဆိုပါမှာကရှင်ပြည်နယ်မိုးမောင်းမြို့ဒါမိုးမောင်းခရစ်ချန်ဘုရားရှင်ကိုကျောင်းမှာကျွန်တော်တို့စစ်ဘေးရှောင်နေတဲ့ပြည်သူတွေကိုပုံကျဲတိုက်ခဲ့လို့ပေါ့နော်အမကလေးပေါက်ဆာလေးဆိုဘိုက်ဒီပါလေးပွင့်ပြီးတော့ဒါ6ယောက်တေသွားရပေါ့နော်ကျန်တဲ့ထိခိုက်ဒဏ်ရာအပြင်းထန်ရတာတော့10ယောက်ကျော်ပေါ့ဟုတ်ပျက်စီးလည်းအများကြီးနော်ဟုတ်တယ်ဟုတ်တကယ်ပြောရင်ကျွန်တော်ကအဲ့ဥစ္စာကိုကျွန်တော်မအံ့ဩဘူးတော့။ဟုတ်။ဒါမအံ့ဩတော့ဥစ္စာလေ။အဲကျွန်တော်ကဘုံဘုံမှာနေရအောင်။ဘုံမှာနေတော့အဲ့ဘမော621ဌာနချုပ်ရဲ့ဒီဘေးကက်ရဲ့လို့ပြောလို့ရရတယ်။သူဖျားရှိကိုကြောင့်တခုရှိတယ်။ပြင်ဒုက္ခသက်ကန်ရှိရယ်ပေါ့နော်။ဟုတ်ဟုတ်။အဲ့ဥစ္စာကလေဒါအရင်စစ်ပေးရှောင်းနေ။အဲစစ်ဖြစ်လို့ဆိုရင်ရှောင်းရတဲ့အဖွဲ့တွေနေကြ။ရောဘက်ဖျားရှိကိုကြောင့်ဆိုပြီးခေါ်ကြရပေါ့နော်။စစ်တပ်ကအဖွဲ့တွေကအဲ့လိုပဲတုံတုံနေ။ပြင်အဲกินนี่ชะเนาะปั๊บๆเลยกินชะดิซาก21จุกปั๊บๆเลยกินชะไอ้มากินอายเยอะชื่อเปียอะไรโนမျိုးบรานาดิเกกินโนอมากูเกกินโนจัจฉันเกกินโนไอ้โรเบิร์ตไอ้พยาชูโกจองเกกินอะไรโนမျိုး तू ชะได้เฉยมาไอ้แบบชั้นมาจ่าได้อภเฝอโตอ่ะไลท์เซตได้อภเฝอดิอ่ะอแงดั้นมาไอ้มากินจ่าได้อภเฝอดิวะเนาะแล้วนี่มึงโนดิบักอภเฝอดิเดชาส่องเนาะเออเตียจั่นเนี่ยหาไอ้แท้ไอ้เนี่ยกูมาเดชาส่องเนาะเฮียตะคู้สอไอ้บักนี่ลาแท้เดไอ้ชิเวช่องไอ้พยาชิโกจองอ่ะไอ้เนี่ยนี่ภิยลาดัดเดลุดัดเดဆိုတဲ့ပုံစံမျိုးဒီพยาชิโกจองอ่ะนี่ภิยตัวตันเตยဖြစ်ပုံကြီးอ่ะเนาะเออไอ้အဲ့လိုမျိုးသူတို့อ่ะလုံးဝအယုံကြီးမရှိတာမယုံဘူးပေါ့เนาะตันเตยထားတယ်ไอ้เนี่ยလို့ပဲဆွဆွဲကြဟုတ်ပဲပြီးရင်တခါအဲ့လိုจองဒါ21ပုံသူอ่ะ drone တွေဖြတ်ပြန်ဟုတ် drone ဖြတ်ပြန်ဘယ်ကနေပြန်မှန်းမသိတဲ့ drone เนาะဟုတ်တယ်ဟုတ်တယ်အဲ့ဥစ္စာကိုလည်းไอ้ကိုပဲအပြစ်ပုံချတဲ့ပုံအပြစ်ပုံချတာလူကြီးတယောက်မေးပြီဆိုရင်အဲ့ဘက်ကပဲပြန်တက်လာတာဟုတ်တယ်အဲ့လိုမျိုးမြင်ရရမမြင်ရရအဲ့ဘက်ကပဲအဲ့လိုပုံစံမျိုးနဲ့ဒါလောက်တာပေါ့နော်အဲဟိုပြီးရင်သူကဘာပြောလဲဆိုတော့အဲ့ဒီစပေးရှောင်းနေတဲ့ကိုဒါအဲဒေါ်လာရင်းတက်ဖွဲ့တွေကဝင်ပြီးတော့အဲ့ရနေပြီးတော့ခူတုံးလုတ်ပြီးတော့အဲဒီ drone တွေလွတ်တယ်လို့ဘာလို့အဲ့လိုမျိုးရှောက်ပြောတာဟုတ်ဟုတ်ရှောက်ပြောအများနဲ့မှအဲ့ညာကိုပြစ်မှတ်ထားတာပေါ့နော်ပြောရင်အဲ့ပြီးရင်အဲ့လိုကျွန်တော်တို့လေစိတ်မှလုံကျွေးယူရတဲ့အဖွဲ့တစ်ဖွဲ့ပေါ့နော်အဲ့တစ်ဖွဲ့အဲ့ကားဆိုရင်ဒီ drone နဲ့လာပြီးတော့ပြင်းသွားတယ်ဖြစ်ရဖြစ်ဖို့များတယ်ပေါ့နော်အဲ့မှာအမှန်နေကွဲသွားတယ်အပြင်ကားရင်မောင်းဒါစစ်သားဒဏ်ရာရတယ်ပေါ့နော်အဲ့အချိန်မှာစစ်တပ်ကကောင်တွေကဘယ်လောက်ထိညံ့ပြင်းလဲဆိုတော့သူတို့ဘာနဲ့လာပြင်းမှမသိဘူးအော်အဲ့လိုမျိုးဘာညံ့ပြင်းလိုက်မှမသိဘူးတော့အဲ့လိုဖြစ်တယ်ဖြစ်ပြီးတော့ဒါဒီလိုမျိုးဒဏ်ရာရသွားတယ်ဘာဖြစ်လဲဒါမဲ့လက်တယ်ရှာရင်အဲ့နေရာပဲဟောအဲ့ရနေလာတာဖျားเจ้าမဲ့ပုံချနေပုံပုံချနေတာဗျာအဲ့လိုမျိုးအဲသူတို့ရဲ့စိတ်ထဲမှာကွာပေါ့နော်ကြီးကြီးငယ်ငယ်ရိုက်တွင်ထားတဲ့စိတ်ကအဲ့လိုဖြစ်နေတာဟုတ်တယ်အဲ့တော့ကျွန်တော်တို့ကဒါကြီးကဒါခုနလိုပေါ့နော်လူမဆန်တာမဟုတ်ကျွန်တော်တို့ကတိတ်မထူးဆန်းဘူးဆိုတာဒီလိုမျိုးတွေလုံနေကြကောင်းနေရဲ့အကြောင်းနေဒီလိုမျိုးပြောနေကြဟာတွေကိုကျွန်တော်ကတိခဲ့ကြခဲ့ရတခုခုဆိုရင်ဒီလိုနေရာတွေကိုပဲရပင်ရှာအပြစ်ပုံချပြီးတော့အဲ့ကြောင့်မို့ကျွန်တော်တို့ဒီဘက်ကအဖွဲ့ဆိုရင်အဲ့လိုနေရာမျိုးတွေကိုနေတော်မနေသင့်တော်ဘူးလို့ကျွန်တော်ယူဆတာနော်အခုနောက်ပိုင်းမှာလည်းဒီဖျားရှိခိုးចောင်းနေနောက်ဖုံးရင်းចောင်းနေဟုတ်တယ်စာတင်ចောင်းနေစေးယုံနေဒီလိုနေရာမျိုးတွေဟိုရှင်းပဲရှားပြီးတော့တကယ်နော်လိုက်ပစ်ဘုံကျဲတက်ခိုင်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့လိုမျိုးနေရာမျိုးတွေကိုတော့မှရှောင်ပြီးတော့ဗောနော်ဟိုတခြားနေရာတွေမှာပဲဒါကျွန်တော်ပြည်သူတွေကနေသင့်တယ်လို့ထင်တယ်ဟုတ်တယ်တခုဆိုကျွန်တော်အတွေ့အကြုံတော့ဒါကတော့ဖျားရှိခိုးចောင်းဒါကတော့ဖုံးကြီးចောင်းအဲ့ဒီလိုနေရာမျိုးဒီလိုစေးယုံမျိုးတော့ဒီလိုမျိုးစာတင်ကြောင်းတော့မလုံလောက်ပါဘူးဒါမှမဟုတ်အဲ့လိုနေရာလေးကြီးချားနေတာကဖြစ်လိုက်ပြီဆိုတော့ဟုတ်အဲအကြောင်းမို့အဲ့လိုမျိုးခါမျိုးတွေကိုကျွန်တော်ကအခုချိန်မှာတော့ရှောင်သိမ့်ပြီလို့ကျွန်တော်ယူဆပါတယ်နော်ဒီဖြစ်ပြက်ဆိုရင်ဒါအရန်မရိုင်းနေမရိုင်းဒီလားနေ့စဉ်နဲ့မြတ်တက်ဖြတ်နေအများကြီးပေါ့နော်အဲဒါလည်းဒါအဖြစ်ဆိုးတစ်ခုဖြစ်သွားပြီပေါ့နော်အဲပြီးရင်ရှေ့မှာလည်းဒါမုံလန်ခက်လိုမျိုးစေဘေးရှောင်စကန်းကိုတစ်ခေါက်နေကြီးကျယ်ဒုက္ခပေးတာမျိုးကြီးလည်းရှိခဲ့ပေါ့နော်အဲကြဒေသခံပြည်သူတွေအတွက်ကစစ်တပ်ကတော့တော်တော်လေးကိုမရိုင်းဆုတ်ပယ်တဲ့အဖွဲ့အစည်းပေါ့လေဆရာဟုတ်ဟုတ်အခုကျွန်တော်ဟိုပါပေါ့လေဒီလေတက်ထဲမှာဆိုအခုမှော်ပြီးနေကျွန်တော်တို့ဒါမိတ်ထီလာလေချောင်းတက်တဲ့လေးတဲ့စကန်းမှာကျွန်တော်တော်လိုင်းရေးရဲပေါ်တွေကတိုက်ခိုက်လို့အဲရှေ့ဟိုပါလေကနော်ဆိုတော့မင်းအောင်လည်းသူ့ဟိုပါပေါ့ဘ
လိုပြောရမလဲသူငဲကြုံနေငဲကြုံနေကိုအရေးယူနေတယ်လို့ဟိုကြားသိရတယ်ပေါ့နော်အဲ့ဒီမှာမှကျွန်တော်ဒါပတ်သိမ်းကနေပြီးကျွန်တော် CDM စလုပ်တော့လဲအဲ့လိုပဲ CDM လုပ်လိုက်ပြီဆိုတော့ဒါဥခွဲတက်ချက်ကြီးနေဝင်အောင် CDM လုပ်လိုက်တယ်ပေါ့နော်လုပ်လိုက်ပြီးတော့မှကျွန်တော်ဒီဆိုပါပေါ့ line ပေါ်တက်ပြီးပြောလိုက်တဲ့အချိန်မှာပဲဒါဒီပတ်သိမ်းလေးတဲ့စကန်ဌာနချုပ်ကကျွန်တော်တို့ဆက်လက်တက်မှုလို့ပတိလေးတဲ့စကန်ဌာနချုပ်မှုတို့ဒါကျွန်တော် CDN လောက်လာတော့ဒီကောင်တွေကဖြည့်ချင်းချက်ရေးရတာအခုလို့ဒါဟိုတိုက်ခိုက်ခံရတယ်ဆိုရင်ပို့ပြီးတော့ဗောနော်ဒီကောင်တွေရေးယူခံရတာမျိုးတွေဟိုအလောက်ခံရတာဗောဟုတ်အဲ့ကြောင့်မြများဖွားတယ်အဲ့လိုမျိုးဘင်းခံရမိဆိုတဲ့အချိန်မှာလေဒီကောင်တွေကသူတို့ကအထက်ကိုလိန်တာလေးတည်းလားသူတို့ရေးယူမခံရအောင်လို့သူကဖုံးဖိပြီးတော့လောက်ကြရရှိရဗျာအဲတခုခုဆိုရင်သူကမဟုတ်ပါဘူးအတိုက်မခံရပါဘူးဆိုတော့ပုံစံမျိုးလုပ်လာရှိဟုတ်တယ်အဲ့တော့ကြာအဲ့လိုတရင်မျိုးတွေထွက်လာဆိုကျွန်တော်ပြည်သူတွေကရှင်းဟုတ်တယ်ဗျာဖွာဗျာကောင်းလို့ group တွေလိုက်ဖို့အဲ့ဒါမှသူကဒုက္ခပြန်ပြီးတော့ဒုက္ခရောက်မှာသူတို့ရှင်းရှင်းပြန်ပြီးဟိုကပြန်တော့เนาะကျွန်တော်ကတော့ဗျောင်းနေပဲထည့်တယ်မီယူဝန်းနေပဲပြည့်ပြည့်တည်ရမှာဟုတ်တယ်ဒီကောင်းนี่ဟိုဆိုးတာဗျာဟိုတိုက်ခိုက်မှုတိုင်းမှာကျွန်တော်တို့ကထိရောက်တယ်လို့ပြောကြတာအဲ့ဖြစ်စဉ်ဖြစ်တဲ့အချိန်မှာလည်းကျွန်တော်ပြောခဲ့သေးရเนาะကျွန်တော်ကမြေပြင်မှာပေါ့เนาะဒီအဆောက်အဦးကြီးကြီးမားမားတွေတကယ်ခရမ်းတူလောင်တဲ့နေရာမျိုးတွေမထိဘူးဆိုရင်တော့မှအဲ့တိုက်ခိုက်မှုကထိရောက်တယ်ဘာလို့ထိရောက်လဲဆိုတော့ခေါင်းကြီးရေးယူခံရမှာဆိုတော့ကျွန်တော်ပြောခဲ့သေးရနော်အဲ့ကြအခုတကယ်ပဲအဲ့လိုမျိုးရေးယူခံရတာရှိတယ်သူကတခုခုဆိုရင်အောက်ကိုထိုးချဖို့စဉ်းစားနေတာဟုတ်တယ်ဟုတ်တယ်ဘယ်ကောင်ကတာဝန်ရှိလဲဘယ်ကောင်ကတာဝန်ရှာမင်းအောင်မင်းတောက်တုံးကြောက်ဝင်ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုပုံစံမျိုးဟုတ်တယ်အဲ့မှာမှဟိုရေတခုခုဒါဟိုပျက်စီးဆုံးရှုံးမှုဖြစ်တယ်ဆိုရင်လည်းဒါသူတို့ report တက်တဲ့တဲမှာဒါခုနလိုဝိုင်းတွဲရတော့ဘယ်နှစီပြတ်ပါလဲဟာညာဆိုတော့သွားပြီလीသွားပြီဒီကောင်နဲ့ဖြည့်ချင်းချက်ရေးရတဲ့တဲမှာဟိုအဲ့ဒါတွေကထည့်ရေးရတာဟုတ်တယ်နော်ဘယ်နေရာကိုကြားတယ်ပြေးလမ်းပေါ်ပဲကြားကြားဂိုးတော်ပေးပဲကြားကြားခန်းတော်ပေးပါတယ်တို့ဟုတ်တယ်မလားဟုတ်တယ်အဲ့လိုမျိုးပေါ့ဆေးရုံဘယ်ရောက်တင်လိုက်ရတယ်တို့ဒါမျိုးတွေဖြည့်ချင်းချက်တွေမှာဒီကောင်နဲ့ရေးရတာပေါ့ရေးရတယ်ပြီးရင်အဲ့လိုမျိုးဒါသူကညွာမဖြစ်တဲ့အတွက်ကိုရေးယူခံရတယ်ဟုတ်တယ်ပြောကြောင်ပြောချင်တာအဲ့လိုလေဟိုလီတက်ကကောင်နေပေါ့နော်လီတက်ကကောင်နေအခုကဟိုဘာမှသူတို့မှာစီရေးအတွေ့အကြုံမရှိဘူးဗျာအဲ့လိုကောင်မျိုးတွေလုံကျွေးလွတ်တယ်ဟုတ်တယ်အဲ့လိုကောင်မျိုးတွေဆစ်စင်နီးတဲ့နေရာတွေလွတ်တယ်ဟုတ်တယ်အဲ့သေးဖို့ပဲရှိရဲ့ဗျာသေးဖို့ရှိရအဲ့လိုကောင်မျိုးတွေအဲ့လိုနေရာလွတ်လွတ်သေးတယ်လို့အခုသူတို့ဘာသူတို့အထက်ထဲမှာနေနေလဲအရေးယူခံရတယ်ကျွန်တော်အဖွဲ့တွေကရှော့လိုက်လုံးနဲ့တော်တော်ပြီးသူတို့အရစ်တွေယာရုတွေကိုဖြုတ်ပေးနေဟုတ်တယ်အချင်းချင်းဒါသူတို့တွေဒါမသိမပြတ်တာတွေဖြစ်လာမယ်ဟုတ်တယ်အဲပြီးရင်ခုနလိုမကျေနပ်ချက်တွေဖြစ်လာမယ်ပြီးရင်တယောက်တယောက်ကြောက်တွန်းတာတွေထိုးချတာဖြစ်လာမယ်စက်တက်ကြောင်းကဒါတော့ဘလို့ပဲဖြစ်ဖြစ်ပြသည်လားအပြန်နေဘာနဲ့ပဲသွားလို့လို့ဒီကောင်တွေကတော့ရေးယူခံပြီးတော့တောက်လျှောက်ပြုတ်နေမှာပေါ့နော်အဲ့လိုပုံစံမျိုးတွေကတော့ဖြစ်နေမှာဟုတ်ဟုတ်ဟိုအဲ့အဲ့ဒီမှာမှခုနဒီဖြစ်စဉ်တွေရဲ့နောက်ဆက်တွဲပေါ့နောက်ဆက်တွဲမှာမှဘာတွေလဲဆိုတော့တို့ခုနကျွန်တော်တို့နိုင်ငံသားလုံခြုံရေးစီမံချက်တွေပါရေးဆွဲခိုင်းနေတဲ့အဖြစ်မျိုးတွေပေါ့နိုင်ငံသားဟိုနောက်ထပ်စုံစမ်းသိရှိရတဲ့ဟာနိုင်ငံသားတွေတော့တူရင်းသည်ဟုတ်တယ်ဟုတ်တယ်တူရင်းသည်ဒီနိုင်ငံသားတွေရောဘောကြီးရင်တော့ကျွန်တော်တို့ဒီတရုတ်လေဆိုရင်တရုတ်နဲ့ပတ်သက်တဲ့ဟိုပါဘော pilot test pilot တို့ခုနကတရုတ်နဲ့ပတ်သက်တဲ့ engineer officer တို့အဲသူကကုမ္ပဏီတွေပဲဖြစ်ဖြစ်ဟုတ်တယ်ဟုတ်တယ်သူတို့ကဒီအရာရှိတွေကနေခုန S7 ဆိုတဲ့တရုတ်ပေါ့သူကလေရင်တွေဟိုတက်ဆင်တယ်ခုန engineer ပြန် complete ပြီးသွားပြီဆိုတဲ့သူကစပြီးတော့ဒီလေဆက်နှိုးတာတော့ဘာတော့ကဒီတရုတ် pilot တွေကလောက်တာလောက်ပြီးမှဒီလေရင်စိတ်ချပြီဆိုတော့ကျွန်တော်တို့မြန်မာ pilot ကိုပြန်လွှဲပြောင်းတာပေါ့ခုန29ဆိုလဲအဲ့တိုင်းပဲ29ဆိုလဲ29ဆင်တယ်ဆင်ပြီးလို့ရှိရင်ဒါ29 test pilot ကနေပြီးတော့ဆက်နိုးပြီးတော့ flying ပြန်တယ်ပေါ့နော် flight ship လောက်တယ် flight ship လောက်ပြီးလို့ဒီ29လေးရန်စိတ်ချပြီလားဆိုရင်ကျွန်တော်တို့ဒီမြန်မာ pilot ကိုဒါလွှဲပြောင်းတယ်ပေါ့အဲ့ဒီမှာမှကျွန်တော်တို့မင်္ဂလာတောင်လေးတဲ့ scan ဌာနချုပ်ကျွန်တော်နေခဲ့ဇင်တော့တော့ဒါနိုင်ငံသားတွေကတခြား hotel တွေမှာသွားပြီးနေတယ်ပေါ့နော်တခြားနာဟိုတယ်တွေဟုတ်တယ်အပြင်ဟိုတယ်တွေအရက်ဘက်ဟိုတယ်တွေဟုတ်တယ်ဟုတ်တယ်ဒါကျွန်တော်တို့ပတ်သိမ်းလေးတဲ့စကန်ဌာနချုပ်ဆိုလဲရင်တော့အပြင်မှာဟိုတယ်တွေနေဟိုတယ်တွေကတိတ်မကောင်းတော့ဒါတရုတ်တွေအတွက်ဆိုပြီးတော့တီးတက်သူတို့ဒီအဆောင်လေးတဲ့ထဲမှာစောက်ပေးထားတာပေါ့ဒါတက်တွင်းထဲမှာအခုနောက်ပိုင်းကျတော့ကျွန်တော်တို့ဒီမိထလာပေါ့မိထလာလေးချောင်းတက်တယ်လေးတဲ့စကန်ဘေးနာကျွန်တော်တို့စကန်တာဟိုတယ်ဆိုရင်ဒါဒီစကန်တာဟိုတယ်ကလည်းခုနကကျွန်တော်တို့ဒီမိထလာဟိုဘယ်လိုပြောမလဲဟိုပါပေါ့ဒီလေထုတ်လုပ်ပြစီဌာနချုပ်တို့ဘာလို့စောက်တဲ့အချိန်မှာခိုးပြီးတော့ဗတ်ပြီးတော့ခုနကကြီးရတော့ကောင်းအဲစကန်ဒါဟိုတယ်စောက်ပြီးတော့လေတဘေးမှာပဲအဲဟိုတယ်ကျွန်တော်ဆရာကောင်းနေကြီးပဲဟုတ်တယ်ဟုတ်တယ်အဲစကန်ဒါဒီဘောကျွန်တော်ကဟိုတယ်ထည့်ပြောလိုက်တော့ကောင်းမှာမလားလို့တွေးနေကောင်းနေဆရာထည့်စက်တက်ကကောင်းနေအဲချော့ဖြစ်နေလို့ကျွန်တော်ထည့်ဆိုတာပေါ့နော်အဲစကန်ဒါဟိုတယ်မှာပဲခုနတို့29နဲ့ပတ်သက်တဲ့ရုရှားပိုက်လို့တို့အပြည့်ဟိုပါပေါ့ဒီ
K8 တို့ဘာလို့ ਨੇ ပတ်သက်တဲ့တရုတ်ပိုက်လို့တို့ဘာလို့အဲ့စကန်တာဟိုတယ်မှာပဲနေကြတာပေါ့နော်။အဲ့ဆိုအဲ့ကောင်တွေတခုခုဖြစ်သွားရင်ဟုတ်တယ်။မြောင်းလိုင်းကတရုတ်နဲ့ပြဿနာတက်မယ်။ရုရှားနဲ့ပြဿနာတက်မယ်။ဂျော်ဂျီတို့ဘာလို့ပြန်ပေးရမှာလီ။ဂျော်ဂျီတွေမဟုတ်လေ။သူ့ကိုဘယ်လာကူညီတော့မလဲ။ဆိုင်ရအောင်။မြောင်းနိုင်ငံသွားရင်ငါတို့ကောင်တွေတည်နေမှာဆိုရင်အသည့်တွေဖြစ်သွားမယ်လေနော်။ဒါမှမဟုတ်ပါဘူး။ဒါကကျွန်တော်ကဟုတ်တယ်တရှိရတဲ့အချက်လေးတွေကိုပြောပြတာကိုကကိုပေါ့နော်ကိုဖွဲ့တွေကဒီလောက်ဆိုနားလဲပါတယ်ပေါ့နော်ပြီးတော့ဒီတခြားဟိုတယ်လေးဆိုင်တည်တည်မလားခုနဘေဒီတာအဲပြီးရင်ခုနတတားဦးလို့ဆိုတော့ဟုတ်မန္တလေးပသိမ်ဟုတ်တယ်အခုကဘယ်လိုပြောမလဲဆိုတော့အခုပြည်သူလူထုကြော်တော်ဘုရားကတက်ပြီးတော့မှခုနလိုနိုင်ငံခြားလာတဲ့ဒီပိုက်တော့ကြော်တော်နိုင်ငံခြားသားတွေရဲ့လုံခြုံရေးအတွက်စီမံချက်ရေးဆွဲခိုင်းနေဆိုတော့ဒါမင်းအောင်လည်းရဲ့တော်တော်လုံဆောင်ချက်တွေကပြည်သူပေါ်တော်တော်စိတ်နာမထားတဲ့ကောင်ပေါ့နော်အခုလည်းကြည့်လေဆရာကြီးဒါဒီပြပရောက်နေတဲ့ကျောင်းဒါမြန်မာပြည်သူတွေပေါ့နော်ဟုတ်တယ်အဲမြန်မာပြည်သူတွေကိုသူကဒီစစ်မှုထမ်းမှုအတွက်ကိုဆင့်ခေါ်တယ်ပေါ့အကျုံးဝင်တဲ့သူတွေကိုဆင့်ခေါ်တယ်ဆင့်ခေါ်လို့မလာဘူးဆိုရင်သူကပြန်ရောက်ရင်ထောင်ချမယ်စစ်မှုထမ်းရှောင်လို့ထောင်ချမယ်အဲပြီးတော့ရင်သူကပြပထွက်ခွင့်ကိုတသက်တာပိတ်ပင်မယ်ပေါ့နော်ရာသပံပိတ်ပင်မယ်ဆိုပြီးတော့လုတာပေါ့နော်ကျွန်တော်ပြောတာဒါပြည်သူပေါ်စိတ်နာမထားတာနဲ့အတူတူပဲလေနော်ဟုတ်တယ်ဟုတ်ကျုံးနိုင်ငံကကျုံးနိုင်ငံထဲမှာပေါ့နော်နိုင်ငံခြားကနေလာပြီးတော့ကျုံးနိုင်ငံမှာအလုံသမားလာလို့တဲ့ကောင်ကျွန်တော်တကောင်းမှမမြင်ဘူးမမြင်ဟုတ်တယ်မရှိဘူးကုလီလာထန်းတဲ့လူလည်းမတွေ့ဘူးရှိဟုတ်တယ်ဟိုခုနကလို့စပယ်ယာလာလို့တဲ့ကောင်လည်းမတွေ့ဘူးပယံလာလို့တဲ့ကောင်လည်းမတွေ့ဘူးဟုတ်တယ်ဟုတ်တယ်အဲဘာတွေတွေ့ဘူးလဲဆိုတော့ခုနကလို့ကျုံးနိုင်ငံကိုလာပြီးတော့ပုံနီလာထောင်တဲ့ကောင်တွေဟုတ်တယ်ဟောဒီရနော်ပြီးရင်ဒါဟိုတယံဇာတာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာဒါလဝဲကြီးအုပ်ဖို့အတွက်ကိုအနာရှင်နဲ့လာပေါင်းတဲ့ကောင်နေပြအကောင်ကြီးပိုင်းနေပေါ့နော်ကျောင်းနိုင်ငံကိုယင်းနှိမ့်နှံဖို့အဲကျောင်းနိုင်ငံထဲမှာလာပြီးဂုတ်သွေးဆုပ်ဖို့ဆိုတော့အကြီးပိုင်းဆိုတဲ့ကောင်တွေပဲလာအောက်ချိန်မှာလာပြီးတော့ကျွန်တော်ပြောတာတန်ရှင်းလာလို့တဲ့ကောင်မရှိဘူးဟုတ်တယ်ဟုတ်အဲဒါပေမဲ့ကျွန်တော်နိုင်ငံကနေကြတော့တခြားနိုင်ငံမှာသွားရင်အဲ့လိုမျိုးအလုပ်တွေပဲလုပ်ဖို့အတွက်သွားရဟုတ်ဒါကျောင်းနိုင်ငံအဆင်မပြေလို့သွားရတာဟုတ်တယ်ဟုတ်တယ်ကျောင်းနိုင်ငံအဆင်ပြေနေတယ်ဆိုရင်ဒီလိုမျိုးသွားစရာမလိုဘူးနိုင်ငံသွားပြီးတော့လုပ်စရာမလိုဘူးနော်ပြီးရင်ကျောင်းနိုင်ငံသူများနိုင်ငံနဲ့ချမ်းသာတယ်ဗျာဟုတ်တယ်တရားစတာပေါ်ကြွယ်သွားတယ်ဗျာသိရမလားအဲဥစားတွေကိုဒီအာနာရှင်တွေကကိုကျိုးတက်မတုံးခဲ့ဘူးဆိုရင်ကျောင်းနိုင်ငံအခုချိန်မှာအရန်အဆင်တန်းမြင့်နေပြီအဲ့လိုမျိုးအဆင်တန်းမြင့်နေသူများနိုင်ငံကတော့အလုံးလာလောက်အောင်ပဲဗျာအခုတော့အဲ့လိုမဟုတ်ဘူးဒီတန်ဇာတာအကုန်လုံးကိုကျိုးရှာတယ်ထိတဲ့ထဲတယ်ပြည်သူကိုကြင့်မယ်ရင့်မယ်နိုင်ငံကိုချွတ်ချုံကြအောင်လုပ်တယ်အဲ့တော့ကျွန်တော်နိုင်ငံအဖွဲ့တွေကအဆင်မပြေဘူးအဆင်ပြေတဲ့အခါတခြားနိုင်ငံမှာသွားပြီးတော့ရရလုပ်တယ်လုပ်ကြရတယ်ချိုးအောက်ချိန်သိမ်းအလုပ်တွေသူများနိုင်ငံမှာမလုပ်ချင်တဲ့သူများနိုင်ငံသားမလုပ်ချင်တဲ့အလုပ်တွေကိုပဲသွားလုပ်ရတယ်အဲ့တော့အဲ့လိုမျိုးသွားလုပ်ပြီးတော့ပြင်ပမှန်ရှာကြံပြီးတော့ဒါမိသားစုကိုပြန်ထောက်ပံ့နေရတဲ့လူတွေကိုပဲလိုက်ပြီးဒုက္ခပေးဖို့ကြံတယ်ဟုတ်ဟုတ်အဲ့ကြတော့ဒါပြည်သူပေါ်မှာစေနာထားတဲ့ကောင်မျိုးမဟုတ်တော့ဟုတ်တယ်ဒါကိုကြံတဲ့သူတွေလည်းသိစေချင်တာပေါ့နော်ဟုတ်ဟုတ်ဒါဘလို့ပဲဖြစ်ဖြစ်လေနော်အသိရှိတဲ့သူဆိုရင်ဒါအာနာရှင်ကဘလို့မျိုးလုပ်နေတယ်ခုနလိုပေါ့ဗျာနိုင်ငံခြားကသူဖင်ခံပြီးပေါင်းနေတဲ့ကောင်တွေကြတော့သူကလုံခြုံရေးတော်မှာစီမံချက်တော်မှာဆွဲလိုက်သေးတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်လုံခြုံရေးပေးဖို့အတွက်ဟုတ်တယ်ကျွန်တော်တို့ဒီပြည်သူကိုကာကွယ်ရမယ်ဆိုပြီးတော့တာဝန်ရှိပါတယ်ဆိုရဲကောင်တွေနော်ဟုတ်တယ်အကျောင်းပြည်သူကိုကြတော့လုံးဝလလက်ခဲ့ပြစ်လို့တယ်ဟုတ်ဟုတ်တင်မဲ့လမ်းကိုပို့တယ်ရှင်းမှုထားခိုင်းတယ်ဟုတ်တယ်သူတို့နဲ့ပေါင်းပြီးတော့ဒါသူတို့စစ်သားရင်နဲ့တူတူတေခိုင်းမှုအတွက်ကိုလှုပ်တယ်ပေါ့နော်ဒါကတော်တော်ကိုရုပ်မာပြီးတော့တော်တော်ကိုပြည်သူပေါ်စင်နာမထားတဲ့ကောင်တွေဟုတ်တယ်အဲ့လိုကောင်မျိုးတွေမရှိဖို့ရေးကြည့်တယ်ဟုတ်တယ်အပြင်ဒါကျောင်းပြည်သူတွေဒါပြပဒါအဖွဲ့တွေပေါ့နော်အဲအမြင်ကျွန်တော်လေးစားရပြတကယ်တကယ်ပြောရင်လေဟုတ်တယ်အဲသူတို့တခြားနိုင်ငံမှာရောက်နေတယ်ချို့ဆိုအေးစေးစေးနေနေကြရပြီဟုတ်ဒီမြန်မာနိုင်ငံနဲ့သူတို့ ਨੇ ဘာမှကိုမဆိုင်တော့သူတို့နေလို့ရတယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့သူတို့အဲ့မှာရတဲ့ဒါလှုပ်လို့ရသမျှဟာလေးလှုပ်ကြတယ်အဲ့မှာရှာလို့ရသမျှရှာကြတယ်အဲ့ထဲကနေမှာဖဲ့ပြီးတော့ကျွန်တော်နိုင်ငံလွတ်မြောက်ဖို့အတွက်ကိုကူပေးနေတဲ့သူတွေအများကြီးရှိတယ်ပေါ့နော်အဲပြီးတော့အဲအဲ့လိုမျိုးတွားပြီးတော့ထွက်ပြီးလှုပ်မှာပဲပို့ပြီးတော့ရပြီးတော့ပို့ပြီးတော့ပေးနိုင်တာတွေရှိတယ်ကျွန်တော်နိုင်ငံအနေနဲ့အဆင်မပြေဘူးလေနော်အဲ့ကြအဲ့လိုလူတွေပါအခုဒုက္ခပြဖို့အတွက်ကိုသူတို့တွေလုံနေကြပြီအဲ့ကြဘလိုပဲဖြစ်ဖြစ်ဒီအာနာရှင်စနစ်အများဆုံးအဆုံးသတ်မှာကိုဒီဟာတွေကအကုန်လုံးချုပ်ငြိမ်းမှာပေါ့နော်အဲ့ဒါခုနလိုမျိုးဒုက္ခတွေချုပ်ငြိမ်းမယ်အဲ့ပြီးရင်လွတ်လပ်ပျော်ရွှင်တဲ့ဘဝတွေရမယ်ပေါ့နော်အဲ့ကြတော့အာနာရှင်ဒီလိုမျိုးလောက်ရက်တွေလုံနေတယ်ဆိုတော့ဟာကိုပေါ့နော်အဲလောကမျက်စိစုံမိတ်ပြီးတော့ထောက်ခံနေပါတယ်ဆိုတော့ဘုံမာတွေလည်းမင်းတို့လည်းမကြတော့ဘူးမင်းတို့လည်းဒီဒုက္ခတွေခံရတော့မှာမင်းတို့တွေကပူတော်ခံရအောင်မယ်သိညာလေးနော်အဲ့ကြတော့ပူတော်ခံရအောင်မယ်လို့နော်အဲ့ကြဘလို့ပဲဖြစ်ဖြစ်ဒီလိုမျိုးရက်ဆက်ရုပ်မာမှုတွေတောက်လျှောက်လုံနေတဲ့ဒါစစ်တပ်ပေါ့နော်အခုဆိုနေစဉ်ဘုံကျဲမှုတွေလုံနေတယ်ကလေးတငယ်တွေကိုတက်ဖြတ်နေတယ်အဲ့လိုမျိုးဘုံကျဲမှုတွေတက်ဖြတ်မှုတွေကိုတောက်လျှောက်လုံနေတဲ့စစ်တပ်ကိုကျွန်တော်ဒီဘက်ကတော်လန်တက်ဖွဲ့ရင်းနဲ့တော်လန်ပြည်သူတွေကလက်တွဲညီညီနဲ့အမြဲတမ်းတွန်းလှန်တိုက်ထုတ်ဖို့ရည်ကြီးရဲဆိုတော့ပြောချင်တာပါဆရာ။ဟုတ်ပါတယ်ဗျာ။